Long U í Chaue. <laughs> ဒါဆေးကစားပြအနေနဲ့မြောက်လန်ဒန်ကလပ်သေးနှစ်သေးပြအန်ထိုနီယိုခွန်တီကအခုလောလောဆယ်မှာဒါဂျူဗန်တက်စ်ရဲ့ကိုယ်စားမှမကန်နီ ये နောက်ဂျူဗန်တက်စ်ကပဲအော်ရမ်ဇီ रो နှစ်ယောက်ကိုလုံးချင်းနေအ धिक ကရမ်ဇီပြရမ်ဇီကအခုအသင်းကထွက်တော်မဲ့တပတ်ကလောက်ခလာစာ၃သိန်းခွဲလောက်ပေးနေရတော့ဂျူဗန်တက်စ်ကလည်းအရန်များမပေးချင်ဘူးမပေးချင်တော့သူတို့ကိုယ်နိုင်ကလည်းအကျွေးတွေညစ်နေတယ်အကျွေးတွေဆိုတာကသူတို့ကလေလောက်ခလာစာအရန်ရှိုးချနေရတဲ့အချိန်မှာခရစ်စတီယာနိုရိုနယ်ဒိုထွက်သွားလို့လစာများပေမဲ့ရိုနယ်ဒိုလိုနှီးပါလစာပေးနေရတယ် Ramsey ကိုလည်းသူတို့ရှင်းထုတ်နိုင်ရင်တော်တော်လေးကိုအချိန် निकाल ောက်မယ်ဒီကြားထဲမှာအလွတ်ပြောင်းွှေ့ခြင်းနဲ့ခေါ်ထားလို့လာတာအပြာရီအက်ဒရီယန်ရာဘီယော့စ်ကိုပါသူတို့ရှင်းထုတ်ခြင်းနဲ့ Juventus ကအခုရှင်းထုတ်ဖို့လုပ်တာ၄ယောက်ရှိတယ်ဗျ၄ယောက်မှာ Kaloszski ရယ် Rabiot ရယ် Aaron Ramsey ရယ်ပြီးတော့မှမကန်နီရယ်ဒီ၄ယောက်အဲ့၄ယောက်မှာ Arsenal team က Aaron Ramsey ကိုပြောင်းစိတ်ဝင်စားတယ် New Castle ကလည်းစိတ်ဝင်စားတယ်တပတ်ကဒီ Tottenham ကလေ Antonio Conte ကလည်းသူတို့ target ထားမှာပါတယ်ဒါပေမဲ့သူတို့ရဲ့ Uti Jack က number 10ကမခန်နေမခန်နေကိုသဘောကျတယ်မခန်နေကိုသဘောကျတဲ့အချက်က Frank တပတ်ကကျွန်တော်တို့ Frank Caida မရခဲ့ရင်ဆိုတော့အဲ့အတွက်ကြောင့် Aaron ဒီ Antonio Conte ကလိုချင်နေဆိုတော့ ကွန်တီကမကန်နီကိုဂျူဗန်တက်စ်ကအမေရိကန်ကစားမမကန်နီကိုနံပါတ်1ဒီကလေးကိုမရရင်တော့ရမ်ဇီကိုလိုချင်တယ်။တစ်ဖက်ကအာဆင်နယ်တင်ကဂျာရမ်ဇီကအာဆင်နယ်ကိုပြန်လာနိုင်ပွဲရှိတယ်ဆိုတော့တဒိင်းနေတတ်နေတဲ့အချိန်ရမ်ဇီနဲ့အာဆင်နယ်တဒိင်းဂျာကတချို့ပြိုင်ပတ်တွေကတော့စိတ်လို့ရှာနေတယ်။တစ်ဖက်မှာလည်းအာဆင်နယ်ကဂျူဗန်တက်စ်ကခေါ်လစကီဆိုပြီးဒါဆွီဒင်တောင်မှကစားမကိုလိုချင်တယ်။ဆိုတော့ဂျူဗန်တက်စ်ကစားမနေရာပေါ့။ဒါအက်ဒရီယန်ရူဘီယော့စ်ကတော့နျူကာဆယ်ကလိုချင်တယ်။ကျွန်တော်ကဆိုရင်ရူဘီယော့စ်လိုကစားမမျိုးလဲကောင်း အာ19တန်းလောက်ပဲရှိတယ်။မေဘီလာဇာတော့များကောင်းများတယ်။ညူကာဆေကတော့အဲ့ကစားမားကိုလိုက်နေတယ်။အခုလောလောဆယ်မှာပေါ့။ဒါတဖက်မှာဒီဒီတော်တန်ဟော့စပါကဒူဆန်ဗလာဟိုဗစ်ကိုပဲဥတည်နေတဲ့ချိန်အာစနယ်ကအာလ်ဆန်နာလာဂဇက်ကိုတတန်းတိုးဖို့ပြင်ဆင်စားလာတယ်။ ပလန်ဂန်ကိုအ nga ချပြီးတော့အေဒီနန်ဂတ်တီရဲ့ကိုသူတို့ရောင်းထုတ်ပွဲရှိတယ်။ကလန်ချိမ်းပါနဲ့တပတ်ကအင်းစလီမီလာနိုင်ထွက်သွားရင်တော့မှလာဂဆက်ကိုအာဆနယ်ကတက်တန်းတော့တိုးမယ်။တိုးပေမဲ့လည်းလာစာကအများကြီးပေးပြီးတော့အရင်ကအိုဇီလိုလို၃နှစ်တက်တန်းကာလာရှိချာလာတာကအများကြီးတပတ်ကဒီမူစတာဖီလိုလိုတက်တန်းမျိုးမှုတ်ပဲနဲ့ယေဂျ်တိုးကာလာ တနေ့တတန်းတို့ rolling contract ပြရ rolling contract ဆိုတာကတရာတီတိုးလိုက်ခြေစွမ်းပြရင်ထပ်တိုးလိုက်တဲ့ဒီလိုသွားမဲ့ပုံစံမျိုးနဲ့လက်ကစားကိုတိုးခြင်း။အက်တလန်တီကိုမက်ထရစ်ကလက်ကစားကိုအလွတ်ပြောင်းွှေ့ခြင်းနဲ့ရဖို့ကြိုးပမ်းနေတဲ့အခြေတစ်ဖက်ကလည်းလက်ကစားကိုလိုက်နေတဲ့ Juventus ကလည်းရှိတယ်။ဆိုတော့ maybe Juventus ကလက်ကစားကိုယူပြီးတော့ပြောင်းမှာပေါ့စဉ်းစားစရာတွေအများကြီးရှိတယ်။တကြာတော့မြောက်လန်တန်ကလပ်သင်းနှစ်သင်းကအသေးအ tan လိုက်နေတယ်။ Antonio Conte ကတိုက်စစ်ပိုင်းအတွက် Dusan Vlahovic ကိုင်လေကမကန်နီနဲ့ Aaron Ramsey အဲ့ဒီကတော့တိုက်စစ်ပိုင်းကိုလာကစားကိုပဲသူကဒီဂျီတိုကလာတိုတိုးပြီးတော့မှတစ်ဖက်ကအာရွန်ရမ်စီနဲ့ကလာဆက်စကီကလာဆက်စကီ အမေတက်ဖတ်မှာသူတို့ရှင်းထုတ်မဲ့ကစားမားတွေလည်းရှိတယ်ဒါနျူကာစီကတော့အဒရီယန်ရာဗီယိုစ်ကိုတ ார்க က်ထားနေလို့ဒါစီဒီအေကမာဆလိုဘလိုးဆိုဗစ်နဲ့နောက်ခံလူအင်တာမီလန်နောက်ခံလူဒန်ဖရိုက်စ်ကိုလည်းလိုချင်နေဆိုတော့အန်တိုနီယိုကွန်တီယိုမီကယ်အာတီတာယောအေဒီဟောင်းတို့ကတော့လိုချင်နေတဲ့ကစားမားတွေကစီဒီအခြေဆိုင်ဖြစ်နေတယ်ဒါပေမဲ့ဖရန်ကီဒီယောင်းကတော့ဒါဘာဆိုနာကရောင်းမယ်ဆိုတဲ့အချိန်မှာ တကယ်လို့သာတ ोटेन မ်တင်းဘက်ကလည်း ngui သုံးကျင်တယ်ဆိုဖရန်ကီတီယောင်းလိုကစားမမျိုးအာဆင်နယ်ကလည်း ngui သုံးကျင်တယ်ဆိုတီယောင်းလိုကစားမမျိုးယူကာဆေဦးတော့သူတီယောင်းလာဖို့မတိကြဘူးဆိုစဉ်းစားကြည့်တာပေါ့ဒါလက်ရှိနေထိုင်ရနောက်ဆုံးတက်နေတဲ့သတင်းလေးလေးအကြောင်းကိုကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်ဒါအားလုံးကိုချစ်စုတင်ပါရည်ရေလိုပုံအောင်ရမြေ